Aleluya. ကျေးဇူးတော်ဘုရားဘုရားကိုချီးမွမ်းကြပါဖြစ်တယ်အာမင်အာမင်ဆိုတော့ယောက်စီတိုင်းကျွန်တော်တို့ကတော့တောင်းနေပါကျွန်တော်နှလုံးသားတစ်ခါလေးကိုเนาะပြစ်စင်ရအောင်ကျွန်တော်တို့ဒီလောကကြီးမှာဘာလို့နေလဲတိုင်းနိုင်ငံတည်တည်မှာမိသားစုတိုင်းမှာလူတိုင်းမှာအသင်းတော်တိုင်းမှာလူဟန်နေတာဖြစ်တယ်ယေရှုခရစ်တော်ဘုရားဖြစ်တယ်ဒီကြောင့်ဒီကြားလေးကိုကျွန်တော်ကိုယ်တော်ချီးမွမ်းကြတယ် ကျွန်တော်တို့တိုင်းမှာနေ့စဉ်လိုအပ်နေတာယေရှုခရစ်တော်ဖြစ်ပါအာမင်အာမင်အာမင်အသက်ရှင်သောယေရှုခရစ်တော်ဘုရားလိုအပ်နေတာဖြစ်တယ်။ကမ္ဘာကြီးမှာလည်းလိုအပ်နေတယ်။ကျွန်တော်မိတ်ဆွေတယောက်ကဖုန်းဆက်တယ်။သူကယုံကြည်သူမဟုတ်ပါဘူး။မယုံကြည်တဲ့ဘုရားဘာသာတရားကိုဆက်ထွန်းတော့နဲ့ဟောတဲ့တရားတွေကိုလိုက်ပြီးတော့နားပါတယ်။လိုက်နာတရားလိုက်နားတော့ ကဘာကြီးရတယ်နေခြင်းစရာလဲမကောင်းတော့ဘူးပြောစရာလဲမကောင်းတော့ဘူးဟုတ်တယ်ကဘာကြီးကကြည့်ကြည့်လိုက်နေခြင်းစရာတကယ်မကောင်းတော့ဘူးပြောစရာလဲမကောင်းတော့လေးပြန်စီလေးပြန်ပြတ်ချဖခင်ကြောင့်သွားတယ်ဖခင်ကြောင့်မှာတနက်နေ့ဝင်ဖြစ်တယ်နှုတ်ကွတော်လဲပါပြောလို့ဆို ဒီအိမ်သူအိမ်သားပေါင်းကတင်းရဲ့ရန်သူဖြစ်တယ်မိခါခွနဲ့တည်းမှာဘယ်လိုပြောလဲဆိုတော့တင်းရင်ခွင်မှာအိတ်တဲ့မိမတော်မယုံမှုနဲ့အချိန်ကာလဒီချိန်ဖြစ်တယ်ဒီလိုပြောလို့မိမတွေကိုလိုက်ကြည့်ပါဦးဘုရားဟုတ်ပါဘူးနှုတ်ကတော်ပြေဆုံးတာပြောခြင်းဖြစ်တယ်ဟုတ်ပြီနော်ဆိုတော့အဲ့လိုပြောလို့ယောက်ျားတွေရောယောက်ျားတွေနဲ့မယုံမှာလဲကာလနဲ့မှာတပါလာပဲဟုတ်ပြီနော်ပြောချင်တာကကာလက ဆိုတဲ့ရုပ်နေခြင်းစံမကောင်းတော့ဘူးဟုတ်တယ်လို့ဒါပေမဲ့တခုတော့ရှိတယ်လို့သူကပြောလဲဆိုဆရာတော်တို့မိသားစုကိုကြည့်ရတာကျွန်မအယံပဲနှလုံးသားထဲမှာတခုခုခံစားရတယ်ဘာလဲတော့ဒီမပြောဖြစ်တတ်ဘူးလေဘာခံစားရလဲဘာဖြစ်လို့ဆရာတော်တို့မိသားစုကပျော်ရွှင်ပြီးသွားမှနေနေတာလဲ အမားအမားနဲ့ကြောင့်လည်းအတူတူပဲအမားလည်းနှာခေါင်းနဲ့လေရှူတယ်ထမင်းစားတယ်ဘာမှမပြီးသားဖြစ်တဲ့အတွက်ငါပြီးစားကျွန်တော်လည်းငါပြီးစားတယ်ကြိုက်တယ်လေရှူတယ်တူတူပဲအကောင်လုံးကျွန်တော်တို့အတူတူပဲဒါပေမဲ့မပြောလို့ဘာပေါ်နေရလဲဆိုအထဲထဲမှာအသက်ရှင်ပြီးတဲ့သူရှိလို့ပါအာမင်ဟာလေလုယာအာမင်အဘယ်လိုကြီးနေဟုတ်ကဲ့ဒီလိုပါပဲအထဲထဲမှာအသက်ရှင် ကျွန်မမချဘူးလေကျွန်တော်ပြောပြမယ်အမားတွေမှာဝိညာဉ်ရှိတာလို့ဝိညာဉ်ဆိုတာဘာလဲတချို့မသိဘူးအမအကူအသက်ရှင်နေတာအဲ့ဒီဝိညာဉ်ရှိလို့အသက်ရှင်နေတာဖြစ်တယ်အော်ဟုတ်လားဝိညာဉ်ဆိုတာကျမတို့ကတရေတစ်စိတ်တစ်ဖက်ပဲသိတာအမားတွေမှာအဲ့ဝိညာဉ်ရှိတယ်အကူမှအသက်ရှင်နေတယ်ဒါပေမဲ့အဲ့ဒီဝိညာဉ်က
သူဝိညာဉ်လေးဟောဘယ်တိမလဲကျွန်တော်ပြောပြမယ်ကျွန်တော်ထင်ပါလေဝိညာဉ်ရှင်ကိုသက်ရှင်နေတာကျွန်တော်2000ခုနှစ်ကတည်းကတည်မဲ့သူဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်သက်ရှင်နေတယ်ဒါပေမဲ့ကျွန်တော်ရှင်နာမှုရှင်ဘောလို့လို့ပဲကျွန်တော်ထင်ပါခရစ်တော်ဝိညာဉ်ရှင်နေတာဖြစ်တယ်ကျွန်တော်ကတည်လို့တယောက်ပဲအဲ့ဒီခရစ်တော်ကြောင့်ကျွန်တော်ဒီနေ့ဝမ်းမြောက်ခြင်းပျော်ရှင်ခြင်းလွတ်မြောက်ခြင်းနဲ့ကျွန်တော်နေနေတာဖြစ်ပါတယ်အော်ဒီလိုလားအဲ့ဒါကျွန်မဘယ်လိုလုပ်ရမလဲရိုးရိုးလေးပါအိုက်ဖေရအသက်ရှင်မဆန်းကြည့်လိုက်ချိန်တဲ့နည်းနဲ့ဆန်းလိုက်ဘလို့ဆန်းဆန်းနေလို့ဆန်းဆန်းနေလို့ဆန်းဆန်းနေလို့ဆန်းလို့ရတယ်ဒီကအရာအလုံးကိုတတ်နိုင်သော position တကယ်တည်းရှိပြန်ဖြစ်တယ်ဟာလေလုယကျွန်တော်ဘာတောင်းတောင်းအိုက်ဖေရတေဝသက်တည်းထူမှာဖြစ်တယ်ကျွန်မဆန်းကြည့်မယ်ဆန်းကြည့်ပါဒီနေ့ပါလို့နေရလဲဆိုယေရှုခရစ်တော်ဘုရားလိုအပ်နေတာဖြစ်တယ်ကဘာချင်းမှာအိမ်တော်မိသားစုမှာအသင်းတော်လူတိုင်းမှာဒီနေ့လူပြားယေရှုတို့ပြားပါပိုက်ဆံမပေါ့ခရစ်တန်မပေါ့အိမ်မပေါ့ကျွန်တော်ကဒါလေးကိုကျွန်တော်တို့ focus လုပ်လို့ no miss ဒီနေ့ကျွန်တော်လူတိုင်းယေရှုတို့ပြားဖြစ်တယ်ကျွန်တော်ကလုံးလေးတခုကိုပထမဆုံးချီးမွမ်းခြင်းနဲ့ကျွန်တော်ရောက်စီတိုင်းကျွန်တော်တက်တာပေါ့ကျွန်တော်ပြင်ဆင်ရအောင်ဒီစီမင်းတော့ကျင်းအောင်ဖြစ်
ဒီနေ့ကျွန်တော်ဒီနေ့ရောက်ဆဲလို့နေတာမရှိမဖြစ်လို့နေဘယ်သူလဲယေရှုယေရှုမရှိတော့ကျွန်တော်တို့မြစ်တာလဲမရှိဘူးဒီလောကကြီးမှာပေါ်တမတွေမိသားစုတွေတောင်တောင်ပါပဲရှိတယ်ဆိုတော့လင်မယားတွေမြစ်တာလို့တောင်တောင်မြစ်ပတ်ဖို့ချောင်းကြတယ်ဒီဒီကလာကလို့ရှိတယ်အဲကြောင့်မို့ဒီနေ့ဘုရားခင်ကဒီစနေကိုချီးမွမ်းဖို့ကျွန်တော်ကိုနှုတ်ဆောင်တော့တော့ကျွန်တော်ဘယ်တော့မှအာကောလုံးမချီးမွမ်းတာကြောင့်တော့ချပါပြီ။ဒါပေမဲ့ဒီနေ့ဖျားကြီးရဲ့ဝိညာဉ်ကပြည့်ပြည့်တဲ့ကြောင့်ဒီအရလေးကိုချီးမွမ်းခြင်းဖြစ်တယ်။ရောက်စတဲ့ဝိညာဉ်ရဲ့ဘာချုပ်ဖြစ်မလဲကြောင့်ယဉ်ချီးမွမ်းတယ်။ဒီနေ့ကျွန်တော်ခဏလေးခုချီးမွမ်း။နောက်လေးနှစ်မြောက်ဒီအသင်းတော်ရဲ့ anniversary ကျွန်တော်တို့ဒီနေ့ပါဝင်ကြတယ်။ဒါဖျားရဲ့ကျေးဇူးတော်ပဲ။သူကချီးမွမ်းလို့ကတော့2019လေးကိုဝင်လာရတာကတကယ်ပဲဖျားရဲ့ကျေးဇူးတော်ဖြစ်တယ်။အာမင်။အာမင်။ကျွန်တော်2019လေးကိုမရောက်နိုင်ဘူးလောကမှာအများကြီးပဲ။ပါမီတော့တော့ဆက်ရှင်ပါလေပွက်သိသွားတော့ကျွန်တော်လူငယ်စားနေပြောရင်ခစ်စကားတော့ပွက်သိသွားပြီညချင်းဒါပေမဲ့ကျွန်တော်တို့တရားမှာဒီမှာရှင်းလို့ပွက်မသိသေးဘူးကျွန်တော်ပြရားတယ်ဆက်ပြီးတော့ဒီနေ့ခေါ်ဆောင်တာဖြစ်တယ်အာမင်ဘုရားရှင်တော်သားကြီးပေါ်ချပါလေဟာလေလုယကျွန်တော်တို့ရှင်ပါဟာလေလုယဒီနေ့ထပ်ပြီးတော့ဘုရားရှင်အခုလေးနေပြဒီအသင်းတော်မှာဘုရားရှင်ထပ်ဖို့ကျွန်တော်လည်းအားရရအောင်ရင်ဒီအရီဇိုနာကိုဘုရားရှင် 2019 မှာအလုပ်လုပ်မယ်အဝစီတကောကျွန်တော်ဒီကိုရောက်တာ3ချိန်ရှိပြီနှစ်လပြည့်ဒါအခုဒီကောင်းလို့ဆိုပြီးခဲ့တဲ့တပတ်ကျော်ပဲကျွန်တော်လာခဲ့ပြီ။ဒီနေ့မှကျွန်တော်ဒီနေ့မှနောက်ပါတော့ဝင်ရပြီ။အခုဒီတပတ်ကျော်လေးမှဘုရားကြီးပြန်ပို့လာတယ်။ကျွန်တော်ဘုရားကိုမေးတယ်။ဘုရားကြီးကဘာလို့ကျွန်တော်ကိုအရီဇိုနာပဲလွတ်နေတာလဲ။ကျွန်တော်တော့ကြည့်တယ်တခြားလေး။ဘုရားကြီးကဟာတာမင်းနှလုံးကိုငါ့ကိုပေးပါ။မင်းမျက်စိငါတော်တော်လောက်ကိုကြည့်ပါ။ဒီနောက်ပါတော့ကျွန်တော်no complaint okay go ကိုယ်တော်ချဲ့လို့တော့ဘုရားကြီးကိုတော့ပြန်ရောက်ပါတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဆိုဒီနေ့ကျွန်တော်မနေ့ကလည်းကျွန်တော်နေ့တိုင်းညတိုင်းကျွန်တော်နှုတ်ကတော်ဝင်ရတယ်ကျွန်တော်ဒီ online နဲ့ကားပေါ်မှာလည်းကျွန်တော်နှုတ်ကတော်ဝင်ရတယ်ဘုရားကြီးဖွင့်ပြတယ်ဆိုတော့ဘုရားကြီးကဣတိရလူမျိုးတွေကိုကျွန်တော်အမြဲပြောတယ်တော့ဒီသေးကန္နာကခေါ်ထားတာပါဘုရားကြီးကန္နာရဆိုတာအမြဲပဲဆိုးတယ်တော့ဆိုးရတဲ့ရာသီဥတုဖြစ်တယ်ပူတယ်အေးတယ်အပူလုံတယ်အေးလုံပြီးတော့ညပဲဆိုရင်အမတန်မှဆိုးရတဲ့အကောင်တွေထွက်တယ်ဟုတ်ပြီတော့ကန္နာရဆိုဒီနေ့မှကျွန်တော်ခုရောက်နေတယ်Arizona တော့ကန္နာရမယ်အမေရိကန်နိုင်ငံရဲ့အပူဆုံးနေရာက Arizona Texas နဲ့ Arizona နော်ဒါဒီတာတကယ် desert ပဲပြောမှာဆိုဒီ desert မှာကျွန်တော်ရောက်နေတယ်ဒါပေမဲ့ဘုရားသခင်ကဒီနေ့မှအီရန်ကလူမျိုးတွေကိုခေါ်ထုတ်လာတယ်ခေါ့ဒီနေ့မှခေါ်ဘူးတော့နေကြီးဆိုအယားပူတွေပဲကလေးတွေလည်းပါတယ်လူကြီးတွေလည်းပါတယ်မိန်းမတွေလည်းပါတယ်ယောက်ျားတွေလည်းပါတယ်အသက်ကြီးတွေစိတ်ဆုံးပါဒီနေ့ကန္နာကတော့ပူတွေမှာခေါ်လာဒီကလေးတွေသိဖို့ပါပူပြီးတော့အပူရှက်ပြီးသေးတယ်။ဒါပေမဲ့ဘုရားကြီးကဘလို့ကောင်းမယ်လို့ဆိုအဲ့ဒီလူတွေသူ့လူကိုခေါ်လိုက်တာပါ။နေကင်းဆိုမိုးတိမ်တယ်ဘုရားကြီးကခေါ်ဆောင်တယ်။အာမင်။ဟာလေလုယ။အာမင်။မိုးတိမ်ရအေးနေရတယ်။ကျန်ကန္နာရတော့အေးနေတာ။ကျွန်တော်လည်းခြေသူတော်ချီးမွမ်းတယ်ခုနကလာရင်လည်းကျွန်တော်တနားကြီးကြောင့်ကောင်းပါ့မလား။ကျွန်တော်တဲတဲ့အင်အားဒီကနေပိုင်းပေါ့။အပြင်မှာ91 degree ရှိကျွန်တော်ကားထဲမှာအပူချိန်ပြတယ်။91 negative degree မဟုတ်ဘူး။ Arizona 91ကျောက်ဆရာဟိုတေဦးတွေမှာနေနေရကြစီတော်ဦးတွေမှာဒါပေမဲ့ကြီးစိုးတော်ပဲဘုရားသခင်ကကျွန်တော်ကိုမိုးတည်နေဘုရားသခင်ခေါ်နေတာဖြစ်တယ်အာမင်ဟာလေလုယာအပြင်မှာ91ဖြစ်မယ်ကျွန်တော်ကားထဲမှာမအေးနေတာပဲဟာလေလုယာတို့ဘုရားရှင်ကမသားပုံကြည့်ပါဟာလေလုယာအေးတဲ့ကားလေးပြေးတော့ဘုရားကိုကြီးစိုးတယ်ဒီချိန်မှာအဲကောင်းပိုင်းတော့မတင်များနေတော့စွကြည့်ချိန်နဲ့ဒီလိုလာတယ်ကိုဒီမှာတော့ဝေးဝေးတော့စပြောနေတာပါလို့ဆိုဒီနေ့ဘုရားသခင်ကခေါ်ဆောင်လာတဲ့မိုးတည်ဟုတ်ပြီတော့ညဆိုမှမင်းနဲ့မိတိုင်းဘာလို့ညကြရင်ကတားရမှာစိုးရတဲ့အကောင်နဲ့စိတ်တော်ကြီးရဲ့အကောင်တွေတွေ့တယ်လူတွေကိုကြိုက်မှာဆိုဘုရားကပြောတယ်မိတိုင်းတော့တနည်းအားဖြင့်အလင်းလဲရဆိုဘာဖြစ်လဲတနည်းအားဖြင့်အငွေညမဆိုအေးလို့တဲ့ကနာလေးအရင်အေးတယ်ဘာဖြစ်လဲအလွေးတက်ကိုဘုရားပြဒီမိတိုင်းအားဖြင့်ပြီတကြောင်ကျွန်တော်ဒီနေ့ဘာလို့ရလဲဆိုဒီနေ့ဘုရားကအဲ့ဒီလိုလူတွေကဘာလို့မောရှင်ကဘာလို့ဆိုတော့မောရှင်ကခေါင်းပေါက်ဖြစ်တယ်ဆိုတော့မောရှင်ကဘာလို့ကြည့်ရတာလဲအဲ့ဒီမိုးတိမ်ကိုကြည့်လို့ခီးသွားတယ်။မိုးတိမ်ကဒီနေရာမှာရိတ်သူတို့အားလုံးအဲ့နေရာမှာစကန်းချသူတို့မှာရွက်ဖြစ်တဲ့နေပါလေတဲတဲတွေထိုးပြီးတော့သူတို့နေရ။အဲ့မိုးတိမ်ကဒီနေရာမှာတည်နေရင်သူတို့ဘာမှမလုပ်နိုင်ဘူး။အဲ့နေရာမှာနေရမိုးတိမ်ရွက်လို့ရှိရ။ဒီနေ့လည်းဘုရားခင်ကဒီနေ့ဝိညာဉ်တော်ရဲ့မိုးတိမ်ကဒီနေ့ဘဝတည်နေဆုံးအရီဇိုနာမှာတည်နေဖြစ်။ဟာလေလုယာ။ကျွန်တော်ဘုရားခင်ပို့ဆောင်သုံးချိန်ရှိတယ်။ဘာကြောင့်ပို့ဆောင်ဘုရားဒီနေ့ကျွန်တော်ချင်းတို့ချင်းမရင်အသင်းတော်ရဲ့
လေးနှစ်မြောက်ဝင်းနေမှာကျွန်တော်ဘာကိုကြီးပွားနေလဲဆိုတော့အသင်းတော်ဆိုပါတယ်အသင်းတော်ဆိုပါတယ်ဘိမံတော်ဆိုပါတယ်အဲ့တော့ပိုင်ပိုင်ချာချာကျွန်တော်သိဖို့တယ်စူရှိဆိုင်မဟုတ်ဘူးစီးပွားရေးလုပ်နေတယ်စူရှိဆိုင်ကျွန်တော်စီးပွားရေးလုပ်တယ်အသင်းတော်လည်းစူရှိဆိုင်နဲ့ကွဲဖို့လုပ်တယ်တချို့ကမကွဲဘူးစူရှိဆိုင်နဲ့လည်းအသင်းတော်လည်းလုပ်ဆောင်တယ်အပြီးရောဒါကျွန်တော် United States မှာဒီနေရာကိုကျွန်တော်ပြောနေတာ State တိုင်းမှာရှိတယ်။ဘာပဲကျွန်တော်သိဖို့လိုလဲ။အသင်းတော်ကတနည်းအားဖြင့်ပါလဲဆိုကျွန်တော်အလွယ်ပြောမယ်။အားလုံးနားလေ။အသင်းတော်ဘာလဲဆိုကျွန်တော်တို့ရက်ွက်တိုင်းမှာကျွန်တော် Hospital တွေရှိတယ်။နောက်ဆေးရုံတွေရှိတယ်။အဲ့ဒီဆေးရုံမှာဒီရက်ွက်မှာနေတဲ့လူတွေဘာဖြစ်လဲ။မချမ်းမှန်ခန္ဓာကိုယ်မှာဖြစ်တယ်။မချမ်းမှန်အဲ့ဆေးရုံမှာကုဖို့အတွက် Hospital ဆိုတာထားတာဖြစ်တယ်။ဒါကျွန်တော်တို့ဒီနိုင်ငံမှာနေအားလုံးသိတယ်။ CD တွေမှာရှိတယ် Hospital အဲ့ဒါကခန္ဓာနဲ့စိတ်မှာဖြစ်တဲ့ယောဂတွေကိုကုတဲ့နေရာဖြစ်တယ်။ဒါဆိုရင်ဘိမှန်တော့အသိတော်ဆိုပါမယ်။အသိတော်ဆိုတနည်းအားဖြင့်ဘုရားသခင်ကဝိညာဉ်တွေကိုကုတဲ့စိတ်ကိုဖြစ်တယ်။အာမင်။ဟာလေလုယ။အာမင်။ဟာလေလုယ။အာမင်။ဒီနေ့လူထဲမှာဝိညာဉ်ပြသနာရှိတယ်မိတ်ဆွေ။တကယ်ကတော့ချီးမွမ်းနေကျွန်တော်ဒီမှာခေါ်ပေးနေတာကျွန်တော်ဝိညာဉ်ထဲမှာခံစားရတာ။ဘာလို့လူတွေမှာအထူးသဖြင့်ကျွန်တော်ဗမာပြည်သားတွေမှာအမာပြည်သားကကဘာပေါ်မှာပြသနာအများဆုံးလူသားပါပါမယုံရင်ပြ Facebook တက်ချင်မယုံ Facebook တက်ချင်ဟိုလူကိုဆဲလိုက်ဒီလူကိုအပြစ်ပြောလိုက်ဟိုလူကိုမကောင်းပြောလိုက်ဟိုလူကိုမျိုးမျိုးပြောလိုက်အဲ့ဒီကောင်ဘာလို့လဲသွားကြည့်အိမ်မှာဘာတစ်ခုမှမလုပ်ဘူးဘုံလုံးကလည်းကောင်ဝေးပန်းဘုံလုံးနီးပြောင်းဆဲနေတယ်ကွာလက်ဝေးထိုးတဲ့အောင်လာအောင်ဆောင်ဖို့ဝေးပန်းအမွေဒီကောင်သွားကြည့်လက်သေးဘလို့ထိုးလို့ထိုးတာလက်ဒီရဒီလိုတို့ပြေဘူးလားအဲ့ဒါအချောင်းကြီးအချောင်းတော်ဒီကိမလည်းမထောဘူးသွားမလို့လေဒါပေမဲ့ဝေးပါလေအဲ့ဒါပါလဲဆိုတော့ပြောနေတာပါကျွန်တော်ပုံမှန်ပြီးသားမှာပြဿနာရှိတယ်ကျွန်တော်တို့ကပြဿနာရှိကျွန်တော်လည်းအဲ့ပြဿနာတွေကလွတ်လာတယ်လို့တယောက်ပါအထူးကအတိကပြဿနာပါလဲဆိုကျွန်တော်တို့ကဝိညာဉ်ရဲ့ပြဿနာဖြစ်တယ်ဒါကိုကျွန်တော်နားလည်ဖို့လိုတယ်ကျွန်တော်တိုင်းပြည်မှာဒီပြဿနာရှိရှိတယ်ကျွန်တော်နေနေဆိုတော့မင်းနေတိုင်းပြည်ဆိုနေနေကောင်းကြည့်ပြီနေနေတိုင်းပြည်ကိုချိန်ချင်းဖြတ်ပြီးတာကျွန်တော်နေတိုင်းကျွန်တော်ဒီနေ့စနေနေ့ရှိပြီးကြောင်းနေရတည့်ရက်မှကျွန်တော်မပြတ်ဘူးကျွန်တော်တို့တိုင်းမှာပြဿနာရှိတယ်ဒီလိုပြောလို့ကျွန်တော်တိုင်းမှာရှိအောင်ကဘာဝပြဿနာရှိတယ်ဒါပေမဲ့ကဘာကနေထားလိုက်ကျွန်တော်တို့တိုင်းပြည်ကိုချိန်ကျွန်တော်ပြည်သားတွေပြဿနာရှိတယ်ကျွန်တော်ကျွန်တော်လာတဲ့ကကျွန်တော်ပြဿနာနဲ့လာတာပြဿနာကောင်းနေအဲ့တော့အဲ့ပြဿနာတွေဘယ်လိုကျွန်တော်တို့လွတ်ပြောင်းမလဲဘယ်လိုဖြစ်ရှင်းမလဲဘယ်မှာလဲပြဿနာအတိတ်ကပြဿနာဝိညာဉ်ထဲမှာဖြစ်နေတယ်မုန်းတီးရင်မနာလိုတဲ့အဆိုးဆုံးပဲလောကမှာအဆိုးဆုံးကမနာလိုခြင်းပဲကဘာပေါ်မှာလူ၄ယောက်ရှိတယ်ကျွန်တော်ပြောပါကဘာပေါ်မှာကဘာပေါ်မှာ၄ယောက်ရှိတယ်ချင်းလူမျိုးမရှိသေးဘူးဗမာလူမျိုးမရှိသေးဘူးကရင်ကလာဘာမှမရှိဘူးလူ၄ယောက်ပဲရှိတယ်အာဒယ်ရဲ့အေဝါရဲ့နှစ်ယောက်ကမွေးတဲ့သားနှစ်ယောက်ရှိတယ်။ဘာလဲဘာလဲ။ဟာ။အာရရရ။ဘာဖြစ်လဲ။ဒီပြည်သားပြန်တော့ကောင်။ခိုင်းရရရ။ဟုတ်ကဲ့။ခိုင်းနေတယ်။အဲ့လိုလိုရရ။ဘာအိတ်ချင်တာနေပေါ့။အဲ့မှာခုကစပါကာချင်ကပဲရှိတယ်။ကိုင်းနဲ့အမေဘယ်ညဝရှိနေလဲ၄ညဝရှိအဲ့ဒီကိုင်းနဲ့အမေကဘယ်သူကနေမွေးရလဲအာဒါနဲ့အေဝါနဲ့မွေးတာအဖေတို့မေတို့လားတူလားအဖေတို့မေခွဲလားမဟုတ်ဘူးအဲ့မှာမိမဆိုလို့တယောက်ပဲရှိအေဝါပဲရှိတယ်အာဒါသွားလဲယောက်ျားတယောက်ပဲရှိတယ်သူတို့ညောက်ကနေမွေးတာတားညောက်ရကိုင်းနဲ့အမေကဖယားကိုချီးမွမ်းနေဖယားကိုကိုယ်ကနော်ဝိညာဉ်ပြဿနာကိုကျွန်တော်မြင်စေခြင်းတယ်ဖယားကို worship လုပ်တာကိုယ်ကိုယ်ကကိုယ်ကိုယ်ရဲ့ဒီကိုယ်ကိုပြဿနာတက်တယ်ကဲကျွန်တော်ပြောမယ်ဝိညာဉ်ပြဿနာဝိညာဉ်ပြဿနာဘာဖြစ်လဲဆိုအချိန်တော်အငွေကောင်မနာလို့ဖြစ်တယ်မနာလို့ဖြစ်တယ်ဖယားသခင်ကအာဘိလချင်းကိုယ်ကိုယ်ရဲ့အရာဘာဖြစ်လဲရစ်ပူစော်တဲ့အရာကိုဖယားကရှုမှတ်တယ်ကာယနဲ့ပူစော်တဲ့အရာဖယားကမရှုဘူးဘာဖြစ်လဲငါ့ညီလေးကမရောက်အိုက်စိတ်မရှိဘူးအဲ့ဒါကဘောမှာ၄ယောက်ပဲရှိတယ်။ဘာ
ဘာမှလည်းမရှိဘူး၊ပြင်လည်းမရှိဘူး၊ချင်းလည်းမရှိဘူး၊ဘာမှမရှိဘူး။ဒါပေမဲ့အဲ့ပါလေးကဘာဖြစ်လဲ။ပြဿနာအဆောက်အဦ။ဟုတ်လား။ဝိညာဉ်ရဲ့ပြဿနာကျွန်တော်မြင်နေချင်း။ပါတယ်ကလား။မနာလိုခြင်း။ Jealousy takes on ဒီနေ့ Jealousy ကိုကြည့်ကျွန်တော်ဘာမှမပြီးသားပါဘူး။ဟုတ်မောကောင်းကင်မှာထိတ်မှရောက်နေတယ်။ဂျန်နဲ့ရတာထိတ်မှပြောတာအဲ့ဒီမနာလိုခြင်းကထိတ်မှရောက်နေတယ်။အစိုးဆုံးပဲ။ဘာလို့လဲဒါအဲ့မနာလိုခြင်းမပြီးတော့ဘူး။နောက်ဆက်တွဲကျုပ်ဆက်ကောအမေမှာဖြစ်တယ်။ကိုညီကိုကိုပြန်မလုပ်လိုက်နဲ့။တပ်လိုက်။တပ်လိုက်။တပ်လိုက်။ဒီနေ့တော့ပဲ။တတ်နေတယ်အချင်းချင်းတွေတတ်နေတယ်။ဟောက်လန်းနဲ့ချောင်းအောင်လည်းချောင်းအောင်လည်းချောင်းကြောက်ဖြုန်ဒီဝေလာအဆောင်လေးယူလာကာရာလေးယူအဲ့မိသားစုပြုတ်ပါအဲ့မိသားစုတည်ကျဆုံးနဲ့သိပါဆိုချောင်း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 လေးချောင်းပမာပြပါချောင်းစာဝိညာဉ်ရပြတ်တော့ဘောဒါကြောင့်ချောင်းပမာပြသားဒီနေ့ကြည့်ကြည့်ခရစ်တော်ဘုရားတတ်တာမရတဲ့ခရိယာတွေကျွန်တော်တို့ကြောက်ကျွန်တော်လေးမွတ်စလင်လည်းမကြောက်ဘူးဟိန္ဒူလည်းမကြောက်ဘူးကျွန်တော်ဗုဒ္ဓဘာသာလည်းမကြောက်ဘူးကျွန်တော်ကြောက်ဆိုတာခရိယာခရစ်တော်မရတဲ့ခရိယာကျွန်တော်ရင်းနေကြောက်ဘူးကြောက်ချင်ပါလေဒါကြောင့်ဒီနေ့ကြောက်ပြောရင်ဝိညာဉ်ရအရာကြီးကြီးတယ်အသေးတော့ဆိုပါပြဿနာတက်နေတာဒီနေ့ဒီဖခင်ကြောင့်လည်းရောက်လာတာအဲ့ဒီကသူ့မှာပါလာတဲ့ပြဿနာအားလုံးလွတ်မြောက်ပြန်သွားမှာဖြစ်တယ်ဟာလေလုယအဲ့ဒါမှာဖခင်ကတည်ထောင်သောဖခင်အလိုတော်နေသောဗိမာန်တော်အသင်းတော်ဖြစ်တယ်ခင်ဗျာဟာလေလုယဖခင်ကြောင့်လာပါဒီဖခင်ကြောင့်လာပါစိတ်တည်တူနေရဆိုမဟုတ်ဘူးဗျာဒီဖခင်ကြောင့်လာပါစိတ်တည်နောက်ဆက်ဖြစ်ရဆိုမဟုတ်ဘူးငါကိုယ်တည်းကစိတ်ကရှုံ့နေပါဆိုမှာဖခင်ကြောင့်လာပါများလွတ်မြောက်ခြင်းရရမလားလို့ဒီရမှာပုံဆုံးတဲ့ဒါမဟုတ်ဘူးပြန်စကုန်လို့ရစေကြောင့်ဒီပြတ်ချက်ဒီနေ့ဖြစ်နေတဲ့ပြဿနာအားလုံးကြောင့်သိစေချင်တယ်ဒီနေ့ဝိညာဉ်ရဲ့ပြဿနာရှိကျွန်တော်ပုံမှန်ပြသားနေမှာဒါကြောင့်မလို့ဒီနေ့အသင်းတော်ဆောင်ပါတယ်အဲ့ဒီဝိညာဉ်ရေးရတယ်ကိုကုပေးမယ်နော်လွတ်ချင်းပေးမယ်ဒီနေ့နေရာမှာဒီနေ့ဘုရားသခင်ဒီတော်တော့ဘုရားသခင်အသင်းတော်ဖြစ်တယ်ဟာလေလုယာအာမင်ဒီအသင်းတော်တွေရောက်လာရင်ကျွန်တော်ပြပြမယ်တရားဟောမှာမဟုတ်ဘူးဒီအသင်းတော်တွေရောက်လာအဲ့လူတယောက်ကလာခြင်းနဲ့ပြန်ပြီးထူထောင်သွားမှာဖြစ်တယ်Hallelujah. အောင်လေးခဏလေးတက်ခဏလေးပြီးခဲ့တဲ့တပတ်ကျော်ကျွန်တော်ဒီကိုလာတယ်ဘုရားခင်ပြောလဲကျွန်တော်မသိဘူးတားတယ်သူ့လည်းကျွန်တော်မသိဘူးခီးတော့မလားသိတယ်ကွာဆရာမိတ်ဆက်တူရဲ့အတင်းတော့ပါလေမကြီးစိုးတော့ပဲဆက်ကြမယ်သူရောက်လာတယ်အမေဖန်တော်တော်လောက်တာတော်တော်အတားလေးတောက်စားလိုက်တာအမေသကောင်းကြီးရတယ်မသိတော့မသိဘူးဟမ်သာတားလေးပဲမယ်ဆက်ကြမယ်သူရောက်လာခေါင်းတို့ကတော့6နာရီ7နာရီတော့ကံမလဲသူဟာမယုံကြည်သူဘုရားပါတယ်လုံးရတဲ့တပတ်ကျော်တယ်ဒီမှာသူကထိုင်နေတာမသူစီနေတဲ့ရှိရဲ့ဆရာအိုင်ဗန်ဟိုးရဲ့သမီးရဲ့ယောက်ျားဆရာအိုင်ဗန်ဟိုးရဲ့သမက်သူစီနေတူနေတာဘုရားကျောင်းတော့ထိုင်ပြီးတော့ဒီမှာတရားဟောတာနားတော့ခလေးကြီးကရှော့ပြီးသူ့ကိုတက်နေသူဘောရီကသူတက်တဲ့ခဏလေးအင်တာနက်မှာရှိသူတွေမှာပြဿနာတွေရှိတယ်။သူ့ရဲ့ဝိညာဉ်ရဲ့မှာပြဿနာတွေရှိတယ်။ဒါပေမဲ့ဘသူကသိလဲဆိုတော့တရားတွေတော့မသိဘူး။ဒါဘသူသိလဲဆိုဘုရားသခင်သိတယ်။အာမင်။အာမင်။ဘုရားသခင်လှုပ်ပေးလိုက်တယ်ကွာ။ဒီဘုရားကြောင့်လည်းသွားလာတယ်။ကျွန်တော်လည်းဒီဘုရားကြောင့်မြို့ဝင်လာတယ်။ကျွန်တော်ကနေရှိလာတာဒီဘုရားကြောင့်လာတာမဟုတ်ဘူး။ဒါပေမဲ့ဘုရားကကောင်းလို့ကျွန်တော်လာလိုက်တယ်။လာပြီးတော့ကျွန်တော်ကဒီနေ့ဝိညာဉ်ရဲ့သက်ဆိုင်တဲ့အရာကိုပဲကျွန်တော်ဝင်ရတယ်။ဒါပေမဲ့ဒီကလေးကသူ့ထဲမှာဝိညာဉ်တော်ကအလုံးလုံးတယ်။အာမင်။ပြီးခဲ့တဲ့တပတ်
ကျော်ပါပဲ तू မနေ့နေ့လေဒီဘက်က26တော့26March မှာဟုတ်တယ် March 26ရက်နေ့ကျော်ဒီမှာနှုတ်ကတော်ဝင်ကားတယ်ဒီတိုင်း तू မထိုင်တယ် तू မင်းမပြီးမထိုင်တယ်အဲ့မှာဘုရားရဲ့ဝိညာဉ်တော်ကအလုံးလုံးတခါ तू နှလုံးသားမှာဒီနေ့ယေရှုခရစ်တော်ဘုရားကလည်းယုံကြည်သွားဖြစ်တယ် Hallelujah Hallelujah ဒါဒီနေ့တော့မှာဖြစ်တာ Hallelujahအဲ့တော့ကျွန်တော်ကဘိမှန်တော်ဆိုတာလေအသေးတော်ဆိုအရင်ကြီးတယ်အာမင်ကျွန်တော်ပြောချင်တယ်လူတိုင်းကသူ့မှာပြဿနာရှိတယ်အခုဒါသူကိုယ်စားကျွန်တော်တတ်သိခံမိမယ်နော်တတ်ဆန်နဲ့ခံရမယ်နော်ခွင့်ပေးလားနော်ဘုရားဘုလို့နာမတော်တွေ့ပါနော်အာမင်ကျိုးကလည်းကြည်ကြည်နဲ့ဆွတ်ချုံးနဲ့ဒုက္ခပါတည်ကြည်တည်ချုံးနဲ့ဆက်ပြီးတော့ဘာလို့မဟုတ်ဘူးအခုတကယ်ပြောတော့မှလင်းနေရဟာလေလုယာသူရဲ့သူကလည်းမိမရှိတယ်။မသူမိမဆရာအိုက်တာဝဲ။ဟောအိုက်တာဟုတ်လား။အိုက်တာကမြို့မြို့။ Sorry I went home. ဆရာအိုက်ဝဲဟောတမိ။အိမ်တော်ရှိတယ်အိမ်တော်ရှိတယ်။ဒီမှာကိုလိုမျိုးပြ။ဒီမှာအိမ်တော်ရှိတယ်ဒါပေမဲ့အိမ်တော်ရှိတယ်သူကလည်းပြဿနာရှိတယ်။မိမတော့ရှိတယ်ဒါပေမဲ့အထဲမှာဝိညာဉ်ထဲမှာချုံးအောင်နေနေရှိတယ်သူက။ကိုပြီးခဲ့တဲ့26နဲ့ပြောင်းလဲတယ်28နေ့မှာကျွန်တော် Monday မှာသူနဲ့တွေ့တယ် Coffee Center Starbucks ဆိုင်မှာကျွန်တော် Coffee တောက်ပြီးတော့သူရဲ့ဒါကစကားနဲ့ဝင်လာတော့ဘုရားရဲ့ဝိညာဉ်တော်ကတော့ချက်ချင်းပဲယေရှုခရစ်တော်ဘုရားကိုလက်ခံယုံကြည်တယ်ကျွန်တော် Tuesday မှာသူ့ကို baptize လုပ်တယ်သူ့ဘာတိဇံပေးတဲ့အခါဘုရားရဲ့တကောတော့သူ့ထဲမှာချက်ချင်းလုပ်လုပ်တယ် Hallelujah ဘုရားရှင်မှာတိုင်းပုံကြည့်ပါလေ Hallelujah ကောင်းမောဘုရားလုံးဝချီးမွမ်းရအောင် Hallelujah Hallelujah ဘာလို့တော့လဲသူရက်တော့တယ်သူရဲ့ယောက်တိကဘုရားရှိခိုးဖို့ခေါ်တယ်မလာဘူးနဲ့အခန်းထဲမှာချတယ်အရင်ကတောက်ချင်ဆရာအိုင်ဗန်ဟိုးဤသွားလိုက်အကျွေးချန်နေမှာချန်နေတော့တမဲအခန်းထဲမှာဆွဲနေတာဒါမဲ့ဆရာကတော့အိမ်ရှိမှာမဖြစ်နဲ့ဘုရားရှိခိုးတဲ့မိသားစု family သူကတော့ပြောင်းလဲစေချင်သူလည်းဆုတောင်းတယ်သူတမဲဘာလို့တမီးရဲ့အိမ်တော်ကဝိညာဉ်သဘောမတူပြဿနာရှိတဲ့အိမ်ထဲမှာပြီးတော့အိမ်ထဲမှာဘာလို့ဘုရားရှိခိုးမလာဘူးကွာချတယ်အခန်းထဲမှာချဆွဲနေတော့တယ်ကျွန်တော်တို့ကျိုးစင်းမှာဘာဖြစ်ရလဲပြီးပြီးတော့အောင်းဆယ်ပါမယ်အဲ့ဒီပဲသူအဲ့ဒီအရင်တောက်ချင်တဲ့စိတ်ဆဲတောက်ချင်တဲ့စိတ်လုံးဝမရှိဘူးအာမင်ဟာလေလုယာဘုရားရှင်ဘာသာပြုကြည့်ပါစေအာမင်ဒါလည်းဘုရားတည်းဘူးလာတဲ့တည့်ရနေတော့ရဲ့သူ16နှစ်16နှစ်16နှစ်ကြာပြီနော်16နှစ်တည်းအောင်ဆူထားတဲ့အချင်းဆူဆောင်ထားတဲ့ရာတန်ဖိုးကြီးတဲ့ရာကြောက်တံမင်းများလေစကောနေစုရနော်စကောနာယမသူ့ရဲ့ကွန်ပျူတာထဲမှာတဲ့ကစ်ဘလောက်လဲကစ်300ပါရှိတယ်ကစ်ဘာလဲဂီဂါဘိုက်300ချုံပါရည်လို့တည်မိမမကောင်းတဲ့ပုံစက်စ်နဲ့ပတ်သက်တဲ့ရအောင်ကစ်300ဘလောက်ရှိမှတည်မကွန်ပျူတာနားလေတည်မယ်နော်တချို့ကလည်းဆရာလည်းကျွန်တော်နဲ့တူများဖြစ်နေတာမသိဘူးစဉ်းစားကြည့်လို့တော့မိမရှိတယ်နော်မိမရှိတယ်နော်လူမျိုးမဟုတ်ဘူးမိမရှိတယ်ဗမာပြည်နဲ့အမေရိကန်နဲ့ဝင်းနေရတယ်မဟုတ်တူတူနေတာဒါပေမဲ့သူ့ရဲ့ကွန်ပျူတာထဲမှာမင်းသူပြောတယ်ဆရာလေးကျွန်တော်မှကျွန်တော်ဖိုင်ကိုကျွန်တော်မိမလုံးဝဝင်လို့မရဘူးသူကအစစ်စစ်အထက်ထက်သူက password တွေနဲ့ဘာလာရမဲမဲတော့လုပ်ထားတာသူတယောက်ပဲဝင်လို့ရကြီးစမ်းဖျားကြောင်းတော့ရောက်ပါလေသူ့ရဲ့ဝိညာဉ်ရမှာပြဿနာရှိလားရှိတယ်ရှိတယ်ကတိတဲ့မှာဟိုထိုင်နေတူဆရာမောင်ကေတော့ရအောင်မရှိအောင်နေရာတော့မရှိဘူးဟုတ်ပါဘူးချက်စကင်မလုံးနဲ့တရားဟောဆရာလည်းမလေးဘူးလို့လည်းဟာတရားဟောဆရာကိုကြောက်ဆရာတော့မလေးဘူးမလေးဟင်းကျွန်တော်တရားဟောဆရာနဲ့အများကြီးအကုန်လုံးသိတယ်အဆောကားမှာကျွန်တော် respect ရှိပါတယ်အားလုံးဒါမဲ့လူသားဆိုတဲ့အထဲမှာဘုရားဝိညာဉ်ရောက်လာမရဘူး hallelujah အာမင်မရမလွတ်နိုင်ဒါဒူတဲ့ချက်တဲ့ကိစ္စပဲเนาะဒါလည်းတူအတင်းတော့ဘုရားထင်တာတဲ့ကိစ္စကူပဲဟာလား size ကိစ္စဒါပေမဲ့မာနကအထဲမှာဝင်လို့လို့တော့သူတို့ပြဿနာရှိတယ်ဒါပေမဲ့အိမ်ကအတင်းတော့ဒါကြောင့်ကျွန်တော်ပြောချင်တာဒီနေ့ပိတ်မှန်တော့ဆိုလူထဲမှာပြဿနာရှိလားရှိတယ်လူတွေကနာလာတော့ဝန်စားကောင်းလို့ဝင်လာထိုင်တာပဲဒါပေမဲ့အထဲမှာဘာလို့ဖြစ်လဲသူသိတယ်ဘာသူမှမသိဘူးတချို့က
ဘာဖြစ်လဲသူများမုံဒီအသေးချီနှောင်ကားတဲ့သူရှိတယ်ဟွန်းတနည်းကြတော့သိမသိမငါနေပြလို့တော့တက်ကိုနေမှာချိန်မတော့သူရှိတယ်နေပုံအဲ့ဒါဝင်ကြီးနဲ့အနာဖြစ်ပုံပြီသူတော့ချီရတာအရင်ကတော့တလတနည်းနောက်ကြတော့ဆယ်နှစ်တော့ပြောအဲ့ဒါဝင်ကြီးနဲ့ရောက်သွားပြီရောက်ပါလေရတယ်ဒီနေ့မှအောင်လေးနော်သူရဲ့သူတွေမှာဝိညာဉ်မှာပြဿနာရှိတယ်။ဒါပေမဲ့ဘုရားရဲ့တကူတော့ဘုရားရဲ့ဝိညာဉ်တော့အလုံးလုံးလာတဲ့အခါမှာဒီနေ့သူ့တက်တာတော့ဒီနေ့ဒီအရာတွေအလုံးလွတ်မြောက်ချိုးရမှာဖြစ်တယ်။ဟာလေလုယာကောင်းတယ်ကောင်းတယ်။ဘုရားသခင်ကိုလည်းချီးမွမ်းရအောင်ဟာလေလုယာ။ကျေးဇူးတင်ပါတယ်။ဘုရားရှင်တိုင်းပါလို့ပြပါတယ်။ချီးမွမ်းတာဘုရားရှင်တို့ပြီးမှဖြစ်တယ်။အာမင်။အာမင်။သူကအင်ဂျင်နီယာဖြစ်တယ်။ဆောင်းအင်ဂျင်နီယာကျွန်တော်မသိဘူးနေရမှာသူပြောတယ်။သူကဆောင်းအင်ဂျင်နီယာရန်ကုန်မှာသူ့စတူဒီယိုရှိတယ်တဲ့။နော်ဆိုပြောချင်တာဘာလဲဆိုအသေးတော့ဘမိုင်းမှာကလည်းဆရာပြောတယ်ဘမိုင်းမှာလည်းအင်္ဂလိပ်လိုပတ်စံတွေပို့တယ်။အော်ဆရာရေဒီမှာနေပို့လိုက်ပြီ။ဒီနေ့အသင်းတော်ဆိုတာအရေးကြီးတယ်။ဝင်လာတဲ့လူကဘာလို့ဘာဖြစ်နေမှာဘာလို့မသိဘူး။ဒါပေမဲ့ဝိညာဉ်ထဲမှာလွတ်မြောက်ခြင်းရမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ယောက်ဒီအသင်းတော်ကကျွန်တော်ဒါကြောင့်ပြောတယ်ဆရာကိုလည်းကျွန်တော်ပြောတယ်ဆရာလည်းကျွန်တော်စကားပြောတယ်။ဆရာကိုကျွန်တော်တော့ညီကိုသဘောထားပြီးပြောတာ။အဲ့မဲ့သူကပါဇာဘီလို့လည်းကျွန်တော် respect ရှိတယ်။ဒါပေမဲ့ကျွန်တော်ကဘုရားလူတယောက်ဖြစ်တယ်။ဘုရားလူတယောက်ဖြစ်တယ်ကျွန်တော်တရားဝင်ဆရာလည်းမဟုတ်ဘူး။ကျွန်တော်မြဲလို့ကျွန်တော်တရားဝင်ဆရာမဟုတ်ဘူး။ကျွန်တော်ကျမ်းစာသင်ဆရာလည်းမဟုတ်ဘူး။ကျွန်တော်ဘုရားစီလို့တဲ့တမန်တော်ဖြစ်တယ်။ Hallelujah. Amen. ကျွန်တော်ဒါပဲကျွန်တော်ဒါပဲတည်ကျွန်တော်မသိဘူး။အဲ့တော့တမန်တော်တွေအသိတော်လာဘာလို့လဲ။တင်းတော်လာခွဲတာမဟုတ်ဘူးတင်းတော်လာဖြစ်တာမဟုတ်ဘူး။အသိတော်ကိုလာပြီးတည်ဆောက်နေတာဖြစ်တယ်။ Amen. Hallelujah. Amen. Hallelujah. ဒါပေမဲ့တခုတော့ရှိတယ်တခုတော့ရှိတယ်အသင်းတော်ကဥဆောင်တဲ့သူတွေချိန်တဲ့စကားတော့ဖြစ်ချင်မှဖြစ်တယ်။တိဆောက်တယ်ဆိုတာခါလိုက်ဆိုင်ဘာလို့တည်တဲ့တော့ဘာဖြစ်လဲသူတို့ကတည်တယ်သူတို့ကမြင်တယ်။ဒါကြောင့်ဘုရားကသူတို့ခွဲခံပြီးသူတို့ကိုလွတ်ပေးတယ်။ဒီနေ့ခုရောက်လာတယ်မကြည့်မယုံကြည်သူထိုင်နေတော့လားကျွန်တော်တို့အင်္ဂလိပ်ပြောနေရမှာဘူးအဲ့ဒီကဗတ်တိဇံအကြောင်းပြောတယ်။သူကမှထိုင်နေတဲ့ဗတ်တိဇံခံနေတယ်ကြည့်ဦး။ယေရှုကမယုံပါဘူးဆိုတဲ့သူကဗတ်တိဇံခံနေတယ်။ဒါဆိုသူ့ကိုဘယ်လိုလုပ်တာလဲကျွန်တော်လုပ်တာမဟုတ်ဘူး။ဒီထဲမှာရှိတဲ့တန်ရှင်းသောဝိညာဉ်တော်ကလုံးလုံးမဖြစ်ဘူး။ဟာလေလုယ။ဘုရားကောင်းတဲ့ကောင်းတဲ့ခြင်းကိုတော့ဘုရား။ဟာလေလုယ။ဘယ်လိုရှိကြမလဲ။အသင်းတော်ဆောင်ဝိညာဉ်တော်လုံးလုံးနဲ့နေရာဖြစ်တယ်။ဝိညာဉ်စေယုံခုဖြစ်တယ်။လူတွေကပြတ်တာပေါ့အခုလွတ်တော်ပြီ။ကိတော်ရအောင်ရှိတဲ့ဒီစိတ်ကိစ္စအောင်သူလူမျိုးပေါ့ပြီ။ကျွန်ဘလုံးမင်္ဂလာပြတ်သူလူမျိုးတယောက်ပေါ့။ဒါကမလို့ဒီနေ့မှာဘာဖြစ်လဲ။ကိစ္စကတွေးကြည့်။ပြောလို့မရဘူး။လူဆိုတာဟုတ်လားကျွန်တော်ပြောတာမိမနဲ့ကိုမိမနဲ့ကိုအီလာကြာပါရင်ဆိုရတာမဟုတ်ဘူးလူဆိုတာဖီးယားကအထဲမှာမလပမလိုင်းနေတော့ပြီကျွန်တော်ပြောမယ်လူမာလေးလူရဲ့မြင့်တာဆိုကုန်ခန်းနေတယ်လူရဲ့မြင့်တာကုန်ခန်းနေဟာကိုမိမကိုယူတော့ဟာငငယ်ရွယ်ချင်းလို့မိုက်လို့ရေးလဲစတိုင်ရကြတော့အထာကျလို့ယူလိုက်တာယူပြီးတော့တနေ့နေ့သုံးနေ့ခလေးတွေလည်းမဝေးပါ냐ခလေးတွေဖတ်တီးဖို့လည်းဖြစ်လာကိုမိမကိုကြည့်လို့မရဘူးအရင်တော့ကဘာမှအလားဆုံးမမိမှာဒါပေမဲ့ခရီးသွားလာရပြီတော့ဖြစ်နေကဘာမှရုပ်ဆိုးဆိုးကအရင်မိမှာပဲဖြစ်တယ်အပြင်းမိမှာလေအကုန်လောက်ကိုလူရဲ့ပြဿနာအားရှိတယ်ဒါကြောင့်မို့ next step ကိုသွားတဲ့အခါမှာကျွန်တော်တို့တစ္ဆာရှိတာဆက်ပြီးအိမ်တော်ကြီးတော့ဆက်သွားမှာဖယားရဲ့မြစ်တာလို့လည်းဆိုတယ်အာမင် hallelujah အာမင်ဖယားမြစ်တာမရရင်ဘယ်တော့မှဆက်ပြီးအိမ်တော်ကြီးကမဒီမြဲတော့ဘူးဒီလိုနဲ့ကဘာပုံဆိုးတာပေါ့တော်ဒီနေ့ကျွန်တော်ပြောပြချင်တယ်ဒီနေ့အသင်းတော်ဆိုကျွန်တော်တို့ရန်ကောင်းကြီးဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဟာဒီသင်တော်ကျွန်တော်ရမယ်ကျွန်ဖျားအောင်လေကိုလည်းကျွန်တော်စွတ်အောင်ပါဖျားကဒီသင်တော်လေကိုတော့ဆက်ပြီးတော့ဥဆောင်ပါအာမင်ဒီဆောက်လေကိုတော့ရှင်ဖျားကိုတော့တုံ့ပြန်ပါအာမင်ကိုတော့တွေးမှကျွန်တော်မတွေးကိုတော့တွေးအာမင်ဘောက်ဆောင်ဖျားတို့လုံးနေတော့အာမင်ကျွန်တော်ပြောမယ်ကဘာပေါ်မှာဒီနေ့ဆရာကြီးတမားပြောတယ်နော်ဆရာကြီးပီလီဂရီယံဘာပြောလဲဆိုတော့ဒါကဘာပေါ်မှာအလုံးသိတယ်ဆရာကြီးပီလီဂရီယံပီလီဂရီယံအင်တာဗျူးပေးတဲ့အခါဘုရားကအကြီးဆုံးနမိတ်လက္ခဏာဆရာကြီးနဲ့ပေးရတယ်။သူ့ကိုအင်တာဗျူးမေးတဲ့လူကဆရာကြီးကပြောတယ်ဆို။ဘုရားကိုလုံးဝမလက်ခံမယုံကြည်တဲ့သူကဒီနေ့အဲ့ဒီဘုရားကိုသူ့ရဲ့ကယ်တင်ရှင်ဘုရားကိုလက်ခံယုံကြည်တာအကြီးဆုံးသောမီရာကယ်အကြီးဆုံးသောနမိတ်လက္ခဏာဖြစ်တယ်။အာမင်။ဟာလေလုယာ။ဒီမူရဒီနေ့မှာပြတော်။ဟာလေလုယာ။ဒီနေ့ဒီသင်းတော်ဘုရားကိုလုံးလုံးနဲ့ခုနအောင်လေးပြည့်တဲ့တပတ်ကျော်ဒီသင်းတော်မှာပဲသူနှုတ်ကပတ်တော်နားထောင်တယ်သူတတာဒီနေ့ယေရှုခရစ်တော်ဘုရားကိုရတာဖြစ်တယ်Hallelujah. ဒီနေ့အရီဇိုနာဘုရားသခင်ဘာဖြစ်လဲ?မိုးတိမ်ကတည်တည်နဲ့ဝိညာဉ်တော်ကလှုပ်လှုပ်ပြန်ဖြစ်တယ်. Hallelujah. ဒီနေ့မပြီးသေးဘူးကျွန်တော်ဒီနေ့နှုတ်ဖက်တော်ဝင်ခတ်ခြင်းတာတဲ့.
ကျွန်တော်ဒီနေ့ဒီအသင်းတော်နားတဲ့ကမှာဒီအသင်းတော်ကဘယ်လိုအကျိုးပေးသွားလဲဆိုတော့အရာလေးကိုကျွန်တော်ဒီနေ့အချိန်ပေးခြင်းတယ်ဆိုတော့တက်တက်ခဲ့နောက်ပြလိုက်နော်မှုလားသမီးမြင်ရလားနော်မှုပြရပါလေအောင်ပါသမီးမြင်လားမြင်လားဒီနေ့တက်တက်ခဲ့ခြင်းလေးနော်သွားရအောင်ပြီးရင်ဟိုမှာဒေးဗစ်တို့နဲ့ပြန်လာမှုလားသမီးရဲ့တက်တာမှာခံစားရရသည်နော်ဒီနေ့ဘုရားရဲ့ကောင်းမြတ်ခြင်းပြောပါဝိညာဉ်ရဲ့ပေါ်ပြလိုက်နော်တက်တက်ခဲ့ပါကျမနော်နော်မူလို့ခေါ်တယ်ဒီမှာတော့မနော်လို့ခေါ်ကြတာပေါ့နော်အဲကျမမယုံကြည်သူအတ္တတားအနေပြောင်းလဲတာဖြစ်တယ်အဲမိဘကိုးပွားဆင်းဆက်မှာဗုဒ္ဓဘာသာပဲကိုးပွားခဲ့တာဖြစ်တယ်ပေါ့နော်အဲကျမလေးရှောင်းစတင်ရောက်တဲ့ခါမှာဘုရားသခင်ရဲ့ဝိညာဉ်တော်ဘုရားတို့ထိမှုကိုကျမခံရပြီးတော့ကျမအတ္တတားပြောင်းလဲတာဖြစ်တယ်အဲအရင်တုန်းကပေါ့ကျမအမျိုးသားနဲ့ဒီလမ်းမထက်ခင်မှာပေါ့နော်အရင်ဆုံးစိတ်ဆက်တာပေါ့နော်စိတ်ဆက်တဲ့အချိန်မှာသူကယုံကြည်သူကျမကတော့မယုံကြည်ဘူးပေါ့အဲ့ချိန်မှာကျမခရိယံမန်သိတယ်ဆိုတော့သူ့ကိုကျမလမ်းမထက်ခြင်းပေါ့နော်အဲ့လမ်းမထက်ခြင်းတော့ကျမဘယ်တော့မှခရိယံကိုလမ်းမထက်ဘူးကျမအဲ့လိုမျိုးစိတ်ထဲမှာတတ်မှတ်ထားတာပေါ့နော်ဘာလို့လဲဆိုတော့ကျမရဲ့အတ္တတာမှာခရိယံတွေကဘယ်တော့မှအလေးမဖြစ်ခဲ့ဘူးဆိုတော့အဲ့ကျမဟိုခရိယံတရားမဖြစ်ခြင်းဒါပေမဲ့ခရစ်တော်ကိုတကယ်ကိုယ့်ရဲ့အသက်တာမှာနှလုံးသားမှာတိုးထခြင်းခံရတဲ့အရာရှိလာတဲ့အခါမှာခရစ်တော်ရဲ့နောက်လိုက်တော့ကျွန်မဖြစ်ချင်လာတယ်။အဲ့ဒါဆိုတော့ကျွန်မရဲ့အသက်တာမလေးရှားမှာစတင်ပြောင်းလဲခဲ့တယ်။ဘုရားသခင်ကခေါ်ရင်ထူးတဲ့ဘုရားဖြစ်တယ်ဆိုတော့ယေရမိအခန်းကြီး33ခန်းငယ်3မှာကျွန်မရဲ့နှလုံးသားကိုအဲ့ဒီကြံကြံနဲ့တိုးထခဲ့တာဖြစ်တယ်။ပြီးတော့ဘုရားသခင်ကပေါ့နော်ခေါ်ရင်ထူးယုံနေမဟုတ်ဘဲတကယ်ပဲစိတ်နှလုံးသားအကျွင်းမဲ့နဲ့ရှာတဲ့အခါမှာတကယ်ပဲအတွေ့အခံနဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်မရဲ့အသက်တာမှာတွေ့ရှိခဲ့တာဖြစ်ပါတယ်။ကျွန်မဟင်းတစ်ခွက်ကောင်းနေမကောင်းဆိုတာသူတပားပြောရုံနဲ့ကျွန်မယုံကြည်တတ်တဲ့အမျိုးသားတွေမှာပါပါတကယ်ကိုယ့်ရဲ့အသက်တာမှာဒီဟင်းကောင်းနေဆိုတာကိုယ်ကိုယ်တိုင်းကြီးစမ်းသိပြီးမှပဲဒီဟင်းရဲ့အရာတာကိုကျွန်မလက်ခံခဲ့တာဖြစ်ပါတယ်။အဲဒီလိုပဲကျွန်မရဲ့အသက်တာမှာလည်းလောကမှာအသက်ရှင်နေဘုရားဆိုတာရှိကိုရှိမယ်။ခေါ်ရင်တကယ်ထူးမဲ့ဘုရားအသက်ရှင်နေဘုရားအဲ့ဒါကြောင့်မလို့ကျွန်မအရင်ဆုံးသခင်ယေရှုပြားကိုကြီးစမ်းခဲ့တာပေါ့နော်အသက်တာမှာတကယ်ပဲသခင်ယေရှုပြားကကျမရဲ့အသက်တာမှာတို့တိမိကိုခံတဲ့အခါမှာကျမသိချင်တဲ့မေခွန်းတိုင်းရပေါ့နော်စိတ်နဲ့သိချင်သမျှအရာခတ်တင်ရဒီစံစာတွေမှာအားလုံးရှိနေတယ်အဲ့ဒီတော့ကျမယုံကြည်သူမဟုတ်တဲ့အတွက်ကြောင့်စံစာတွေတစ်ခါမှမဖတ်ဘူးဒါပေမဲ့ခရစ်တော်အကြောင်းသိချင်လာတဲ့အခါမှာကျမမစံစာဖတ်ရှင်စိတ်အလိုလိုဝိညာဉ်တော်ပြားရဲ့တို့တိမိကိုခံရတဲ့အခါမှာကျမဖတ်တဲ့အခါမှာတကယ်ပဲဘုရားသခင်ကကျမမေးလိုက်တဲ့မေးခွန်းတိုင်းမှာစံစာထဲမှာအကုန်ရှိနေတာဖြစ်ပါတယ်ခရစ်တော်ကတကယ်ပဲခေါ်ရင်ထူလားဆိုတော့ကျွန်မအဲ့မေးခွန်းမေးတဲ့အခါမှာယေရမိအခန်းကြီး33ခန်းငယ်3မှာကျွန်မကိုပြောခဲ့တာဒီတဲချက်ကိုလည်းကျွန်မအရင်ကသိခဲ့တာမရှိပါဘူးကျွန်မယုံကြည်သူမဟုတ်တဲ့အတွက်စံစာလည်းတစ်ခါမှဖတ်ခဲ့တာမဟုတ်ဘူးဒါပေမဲ့ကျွန်မသိချင်သမျှအရာခံတင်ရဒီနှုတ်ကပတ်တော်တွေမှာအားလုံးပြည့်စုံနေတာဖြစ်ပါတယ်အကြောင်းသခင်ယေရှုဖျားကိုယ့်ရဲ့တက်တာမှာကယ်တင်ပိုင်ရှင်ဖြစ်ကျွန်မလက်ခံခဲ့တာဖြစ်တယ်ပြီးတော့ဗောနော်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၄ခန်းငယ်ဆန်းနာမှာဖြစ်တယ်အဲတင်းတို့ဟာဗောနော်တင်မသိတဲ့အရာကိုကိုးကွယ်ကြတယ်ဒါပေမဲ့ယေရှုခရစ်တော်ဘုရားကတော့ပြောတယ်ငါတော့ငါသိတဲ့အရာကိုငါကိုးကွယ်တယ်ဗောနော်ဘာလို့ကျမတို့အခုအသက်တာမှာလည်းကျမတို့ပြန်စဉ်းစားပြီးကျမတို့ကိုးကွယ်တဲ့အရာတကယ်ပဲအသက်ရှင်တဲ့ဘုရားဟုတ်သလားကိုယ့်ရဲ့အသက်တာမှာတကယ်ပဲခရစ်တော်ဘုရားအသက်ရှင်တဲ့ဘုရားဟုတ်တယ်လားဆိုကိုကိုယ်တိုင်ညီဆန်းပြီးမှအသက်ရှင်ကြောင်းကျွန်မတို့လက်ခံသင့်ပါမယ်။သူများပြောမှသူများကိုးကွယ်မှကိုးကွယ်တဲ့အသက်တာမဟုတ်ဘဲနဲ့ကိုကိုယ်တိုင်တကယ်လူမြောက်ခြင်းကိုခံစားပြီးမှကိုးကွယ်ရအင်မတန်မှအရာသာရှိပါလေ။အာမင်။အော်ဘုရားသခင်ကပြောတယ်ဘုရားသခင်ကိုကိုးကွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ပြောတယ်ဆိုတော့ကျွန်မတို့ရဲ့အသက်တာမှာတကယ်ပဲလက်တွေ့သက်သေဖြစ်ပါလေလို့နောက်တစ်ခုကျမပေါ့နော်နည်းနည်းသက်သေခံချင်တာပါလေဆိုတော့ဗတ္တိဇံကြောင့်နည်းနည်းသက်သေခံနေတယ်ကျမမလေးရှားမှာစတင်ပြောင်းလာတဲ့ပြောင်းလဲလာတဲ့အခါမှာပေါ့နော်ဗတ္တိဇံအကြောင်းကိုကျမသိတဲ့အခါမှာကျမကဲတင်ချင်းစိတ်ချမှုရခဲ့တယ်အဲ့ဒါကြောင့်ကျမနှစ်ချင်းခံခဲ့တယ်ဒါမှနှစ်ချင်းခံတဲ့အခါမှာကျမကိုဟိုစပေါ့နော်အဲစမ်းစာအရင်တင်ရတယ်ပေါ့နော်စမ်းစာတင်တဲ့အရင်တက်တယ်တက်ပြီးတော့မှအဲတဲ့ခရစ်တော်ဘုရားတကယ်ပဲကဲတင်ပါရှင်ဘုရားဆိုတာကိုယ့်ရဲ့အသက်တာမှာလက်ခံပြီးတော့မှပဲကျမနှစ်ချင်းခံခဲ့တယ်ဒါပေမဲ့အဲ့ဒီနှစ်ချင်းခံခြင်းကမတူဘူးပေါ့နော်
getting in a sign and hitting and into much hanging up to it. Tomorrow, pity along the dry or no, crypto of ya, car and goma, they can eh? Don't you have any machine that hung up this morrow is our TV along with Jima Hippio. Pian Bio, Jibo up or Tari Kama or no, tomorrow winning Bagatti up to she shouldn't do the shin at that ask with my getting in a sign at Dong Yari. To my gents are thin and my little blue to my along Nale. Dabby met at that time, getting genius assigned a yaw, which my combo tea up city. Dabby met, see a young lady come up, no, teacher she jarry come up. Betty's and down the pathetic, Betty's and Aro, a nyayon she, to put a she down, not did this and go to. I'm a healing a bar, a bathing a bar, me, and you, you, young a bar, a photo. I think my tama, you know, I'm getting genius assigned a yardage, my tea gave me. See, I shimmy at a comma, then she know winning on it, be a petty sense or tma. I think my tma would like that one, not a bit of my young teaching it. Teaching a comma, see, I shimmy at a comma tma. Nale, we are winning or put yards and have to my poor bureau or Pierre the King of Punjas at it, my Nale, we are not. So I see how the two bedches in Tinshi or no. Tomorrow, bait the Miris Yard, in Madame Ayeti Valley. Go, can get a bait the. Be it to Ale, Pia the King, and bathing a pure water to people in Madame Ayeti Valley. Tomorrow, knitting canna can be all sorry at that dam, hope penny. Who is at that dam, knitting canting and they pay a barley or who like Timu Luare. Damale to the bow tomorrow can share in the Ruyam of Japan. Though Betty's and who a cook can be a bowman, so you know how Betty's and can be double tucking a dumb machine, you know. Dabby met when you know Pia tomorrow, Nalunda or Doti de Kama. A cook can make a yaga. Then she saw winning on a can and Betty's and shit is with my tea again. I didn't see a beam, see a article, no? Pierre the King, don't you make bait the carrier out to my looting air up today? To my yashi gay. See, I need to be a commander to my the gay way, no? Pierre the King, don't you move to my cans, I have you. Sing all a commander to my yam a body, yam, eat it. A yard to my one more tarable, no? Damn it. I think to my Pierre the King, no? Ini tengah hujan mulai dua pihak tu kini ni mahu tu cuma berdua ni nampu. Aje macam ay segi ayam cuci tarik sama bama mani no. Aje macam pihak tu kini wini no cuma bapa dia ni solo. Cuma lo aku di lubang aku di sini untuk ini dah mesti sih makan agak bayi tarik sama cuma lo di Anak masih dia ni bapa mami ni awal, aduh bego. Cuma lu kita dah, wini ni yang mampai cari kama. Cuma lu ye wini no pop dia mami dia awal. Cuma lu mami ni ni, ala cang tak kini Yesus dia biar dia cintuha. Ada kau kau dek kama, nalung dar kau kau dek kama, puin dek kama. Tuh lekhan biro puin tu dah le tuha. Layak macam dia, ala cang. Cuma lu nalung dar kau puin bukan macam aje cima, nalung dar kau pay cari kama, payau mami cuit ni mau. Cuma ya, tetapi mana lomba nak pun ni, cuma piaya wujud no dua sih muka cuma kanzai ya le, kanzai biar cuma ya, tetapi dia ambil ribu tarik cuma piaya bintik cuma kanzai ya lah sih. Ribu no di tanah tu lagi tu, ribu terus, syaitan itu cuma wujud cuma lewa cuma bawa mesti dia ambil no tarik cuma hari leya ni lo, ayam ni nak no, susu terus ni mana lomba cuma dance terus tiri lagi no cuma. Ayah nak gua, ayah cuma cuma pukul ni kanzar, cuma tu pukul mana nui tui lah. Piyah ya pui perhati tu cuma kanzar ni, cuma ya kena pukul mana yau yau ka, soal pui tahu tu cuma dek ayah kanzar lah, no ayah cuma cuma ada dah cuma ti lah, cuma piyah tu kanzia, benda yang lain tu cuma ti lah. Biro gua no cuma, hari ni cincin biru kamar ni cuma, BBO soal ada dah mukjiz saja, ayah cuma gua no, jika cuma lu Wenyen orang ni beri senkan buat ini macam aje cipar. Cuma orang itu macam, miba bawa cincin macam sihir ajarin agolong. Di beri sen ye, piat kan beri wenyen orang beri senkan mata ni di jari yang piang ni macam apa? Piat kan sih, yau cincin ni cuma orang yau ni. Cuma orang makan sih tarik ajarin sih di ni mah. Wenyen yau macam orang beli ajarin sih. Ajarin aku, wenyen orang piat macam pun di macam tu. Aje mah, cuma. When you know Pia, you put that to Yare come to my buddies and can I come at changing a long song up the Zadi or Coloma? A thing to go up today and Tamil Kama,
ဖျားရဲ့ဝိညာဉ်တော်ဘိသိက်ကကျွန်မပုံမှာတက်ရောက်တာဖြစ်တယ်အဲဒါကြောင့်ဖျားသခင်ရဲ့ဘိသိက်ကိုကျွန်မခံရတာဖြစ်တယ်ခံယူတာဖြစ်တယ်ဖျားသခင်ကိုကိုယ့်ရဲ့ကယ်တင်ပိုင်ရှင်ဖြစ်ကျွန်မဝန်ခံတယ်အသက်တာမှာပြီးတော့ကျွန်မတို့ရဲ့အသက်တာကကယင်လူမျိုးမဟုတ်တော့ဘူးချင်းလူမျိုးမဟုတ်တော့ဘူးယူဒာအမျိုးဟေလသအမျိုးမဟုတ်တော့ဘဲနဲ့ခရစ်တော်ရဲ့မျိုးရိုးဖြစ်သွားတာဖြစ်တယ်ပြီးတော့ဘောနော်ဒီအဲ့ဒီအရာနဲ့ပတ်သက်ပြီးကျွန်မတညာလုံးကျွန်မစဉ်းစားတယ်စဉ်းစားတဲ့အခါမှာဘုရားသခင်ကိုတော့ဗတ္တိဇံနဲ့ပတ်သက်ပြီးကျွန်မကိုဝိညာဉ်တော်ဘုရားဖွင့်ပြမှာကိုတော့ဖွင့်ပြမှာလေကျွန်မနားလည်မှာဖြစ်တယ်ဘုရားသခင်ကချစ်ချင်းမြတ်တာဖြစ်တယ်ပေါ့ချစ်ချင်းမြတ်တာဘုရားကိုတည်တဲ့သူကချစ်ချင်းမြတ်တာတည်တဲ့သူဖြစ်တယ်ဘုရားသခင်ကလူမျိုးတကာနဲ့ဆက်ဆံပြီးဖွားတဲ့သားမဟုတ်ဘူးမေထုံတန်ဝါသက်အဖြစ်ဖွားတဲ့သားမဟုတ်ဘဲနဲ့ဘုရားသခင်ဖြစ်ပွားစေတဲ့သားဖြစ်ပါလေအဲ့ဒါကြောင့်လို့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15မှာလည်းပြောထားတာပေါ့နော်ယောဟန်ကတသေခံဖြစ်တဲ့ငါနောက်ကြွလာတဲ့သူကငါထက်သာ၍သက်ဆန်းတဲ့ဖြစ်သူရဲ့ထိုသူရဲ့ခြေနှင်းတော်ကျိုးတော်မှာဖြေဖို့တော့မထိုက်ပါဘူးလို့ပေါ့နော်ယောဟန်တသေခံခဲ့တာဖြစ်တယ်သူကတော့အလင်းတော်မဟုတ်ဘူးဒါပေမဲ့စစ်မှန်တဲ့အလင်းကတော့ဤလောကကိုဖန်ဆင်းတယ်ဤလောကမှာလည်းရှိတယ်ဒါပေမဲ့ဤလောကလူတွေကတော့သူ့ကိုမသိကြဘူးပေါ့နော်စစ်မှန်တဲ့အလင်းကတော့သင်တို့ကိုတန်ရှင်းသောဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းဗတ္တိဇံပေးမယ်လို့ရှင်ယောဟန်ခရစ်ဝင်ကျမ်းမှာလည်းရှိတယ်ရှင်မသဲခရစ်ဝင်ကျမ်းမှာလည်းရှိတယ်ပေါ့နော်အဲ့ဒီကြောင့်ဘုရားသခင်ဖွင့်ပြလာတဲ့အခါမှာကျမတဖြည်းဖြည်းနားလာတယ်ပို့ပြီးတည်လာတယ်အဲ့ဒီမှာဝိညာဉ်တော်ပို့ပြီးဆောင်ရွက်လာတယ်ကျမရဲ့အသက်တော်မှာအဲ့မှာကျမရဲ့အမျိုးသားလည်းကျမနဲ့အတူတူပဲနော်ဝိညာဉ်တော်ရဲ့တွှတ်ထင်းမှုကိုခံရပြီးတော့သူ့ရဲ့အသက်တာလည်းဒီဝိညာဉ်တော်ရဲ့ဗတ္တိဇံကိုရခဲ့တာဖြစ်ပါတယ်လို့အဲ့သူ့အသက်တာမှာလည်းလူချင်းတွေရတယ်လူမြောက်ချင်းတွေရတယ်အဲ့ဒါနဲ့ကျမမပြီးသေးဘူးနော်အဗတ္တိဇံအကြောင်းကိုကျမနားလည်တယ်သိခွင့်ရတယ်တဖြည်းဖြည်းဘုရားသခင်ကသူ့နဲ့နီးရနီးရကျမကိုဆွဲတင်ဆွဲခေါ်တယ်ကျမရဲ့အသက်တာပေါ့နော်တဖြည်းဖြည်းဘုရားရဲ့ဘိသိက်ကိုခံရတဲ့အတွက်ကျမဖျားရဲ့ယူပါယူဖွင့်ခြင်းတွေလည်းကျမအများကြီးခံစားရတာပေါ့နော်အဲ့ဒီအချိန်မှာကျမဘာလဲဆိုဖျားသခင်ကျမကိုပြောလာတာဒီအဲ့မဲ့ယူပါယူအဖြစ်ပေါ့နော်ကျမကိုပေါ်ပြတယ်တဖြည်းတဲ့ကျမကိုတဲ့သူဘာပြောလဲဆိုတော့အနာရောဂါညင်းခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျမကိုဆုကျေးဇူးပေးတယ်အဲ့ဒီအရာပုံမှာလည်းတင်ရတဲ့အနာရောဂါရှိတဲ့သူတွေမှာဆူတောင်းပေးတဲ့သူဖြစ်ရမယ်တဲ့ကျမကိုအဲ့လိုပြောတယ်ပြီးတော့ကျမရဲ့အမျိုးတွေအကုန်လုံးကဗုဒ္ဓဘာသာဖြစ်တယ်အဲ့ဒါကြောင့်မလို့ကျမရဲ့လူမျိုးအဖြစ်ကျမကနေကျမအဖြစ်အလင်းဖြစ်ရမှာပေါ့နော်ကျမအဖြစ်အလင်းဖြစ်ရမယ်ကျမနေတဲ့နေရာမှာအလင်းဖြစ်ရမယ်ကျမတို့နေတဲ့နိုင်ငံတွေအလင်းဖြစ်ရမယ်ကျမတို့ရှိတဲ့အသိတော်တွေမှာအလင်းဖြစ်ရမယ်လို့ဘုရားသခင်ကကျမကိုပေါ်ပြတာပေါ့နော်ကျမဒီဘုရားသခင်ရဲ့အိမ်မက်ယူပါရင်တော့အရင်တုန်းကလည်းရှိခဲ့တယ်ဒါပေမဲ့အခုပေါ်ပြတာနဲ့ကမတူဘူးပေါ့တစ်ဖြည်းတစ်ဖြည်းဘုရားသခင်ရဲ့ပေါ်ပြချက်တွေကျမပို့ပြီးတော့ခံစားလာတဲ့အခါမှာကျမပေါ့နော်ဆရာကိုတက်တည်ခံတဲ့အခါမှာဆရာဖျားကြောင့်မှလည်းတက်တည်ခံပါပေါ့နော်ဝိညာဉ်တော်ဖွင့်ပြရင်ဖွင့်ပြသလိုပေါ့နော်အဲကျွန်မတက်တည်ခံခဲ့ပြီလို့ပြောတာပေါ့နော်အဲ့လိုအဲဆိုတော့ကျွန်မတို့ရဲ့အသက်တာမှာဗတ္တိဇံဆိုတာအင်မတန်မှအရေးကြီးတယ်ဟိုကခံပြီးရောဆိုတဲ့အသက်တာမဟုတ်ဘူးနဲ့တကယ်ပဲယေရှုခရစ်တော်ဖျားတော်မှာပေါ့နော်အဲယောဟန်ရဲ့ဗတ္တိဇံကိုသူခံခဲ့တာဖြစ်တယ်ဘာလို့ဆိုတော့အလုံးစုံသောတရားတို့ကိုအကုန်စင်ကျင့်ရသည်ဖြစ်၍အခွင့်ပေးပါဆိုတော့ယေရှုဖျားကဗတ္တိဇံခံခဲ့တာဖြစ်တယ်ဒီမှာကျမတို့ရဲ့အသက်တာနှိမ့်ချခြင်းနဲ့ဘုရားသခင်ထံမှာတိုးဝင်မှုရဘုရားသခင်ကအင်မတန်မှအရေးကြီးတယ်ဖြစ်တယ်။ကျမတို့ရဲ့လူရဲ့ပုံပန်းတဏ္ဍာမကြည့်ဘဲနဲ့နှလုံးသားကိုကြည့်တဲ့ဘုရားဖြစ်ပါတယ်။ယနေ့မှာကျမတို့အခုချိန်မှာကျမရဲ့အသက်တာလူမြောက်ခြင်းရဖြစ်တယ်။ဝမ်းမြောက်ခြင်းရတယ်၊နေသက်ခြင်းရတယ်။ကျမအားဖြင့်ကျမရဲ့မိသားစုတွေကျမဟိုစာအလုံးမရှိတဲ့အတွက်ကြောင့်ပေါ့နော်။ကျမအိမ်မာနေရပေမဲ့လည်းကျမအမြဲတမ်းချီးမွမ်းနေတယ်ဘုရားကို။အဲကျမကလေးထိန်းတဲ့ခါမှာလေဘုရားကိုချီးမွမ်းတယ်အဲဒီကလေးဆိုရတာဖျားပေးတဲ့ကလေးပေါ့နော်ဆရာတို့နဲ့အရင်တွေ့တော့လည်းအဲကျမအဲတာသမီးကိုဟိုဘယ်လိုပြောမလဲမရသေးဘူးပေါ့နော်အဲအိမ်နောက်တစ်ခုကြပြီဆိုအများသောအဖြစ်သူများအိမ်နောက်အိမ်နောက်ရှိလားအရင်မေးတာပေါ့နော်အဲအဖြူလားအိမ်နောက်ရှိလားအဲ့လိုပြောတာပေါ့နော်ကျမအဖြူမဟုတ်ဘူး sorry ပဲပြောလင်းချက်ပြင်းသွားပြီပေါ့နော်ကျမကပိုင်ရှင်ရှိပြီသားဖြစ်တယ်အဲအဲ့ဒီမှာကျမပြောတဲ့ခါမှာပေါ့နော်မပြီးသေးဘဲနဲ့အိမ်အောင်ရှိလာပြီးကလေးရှိလာဆိုလာတာပေါ့နော်အဲ့လိုမျိုးမိငုံးနေအဲ့ဒီမှာကျမ
คลีนไม่ชีเตวเนาะไม่อยากเตวอะหลุก็เปียวจม้าไม่ชีอูโหลบะโดมะมะตองบะโดพยาธิคิบอมาจม้ายุ่งจีจินชีดาဖြစ်တယ်บะโดဆိုไม่ชีเตราเนี่ยไม่ชีบูเนี่ยไม่ตูဖြစ်တယ်เนาะမြန်မာစကားไม่ชีเตราဆိုတာပျော်နေခြင်းရှိတယ်ဖยาธิคิဒီจม้าတွေပျော်နေခြင်းဟာဖยาธิคิစီမှာရှိဖို့အင်မတမအရေးကြီးတာဖြစ်တယ်နှုတ်ကဝင်ခံတဲ့အတိုင်းအဲပေါ့เนาะကျမတို့ကရိတ်ရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့ရဲ့အသက်တာမှာဘယ်တော့မှနှုတ်ကနေမကောင်းတဲ့အရာတွေကိုကျမတို့အဲဘယ်တော့မှမထွက်ရမယ်လေဘာတကယ်ပဲနှုတ်ကပတ်တော့သွားသည်ဖြစ်စေလားဖြစ်သည်ဖြစ်နေသည်ဖြစ်စေကျမတို့အများနဲ့ဆင်ကျင်တဲ့အခါမှာအသက်တာမှာသူတစ်ပါးအတွက်ပုံသက်တည်အလင်းကဖျားသခင်အားဖြင့်ကျမတို့ဖြစ်မှာဖြစ်ပါတယ်လို့နော်အဲကျမသက်တည်ပြေးကျင်တာဖြစ်တယ်အဲ့ဒီအချိန်မှာကျမတာသမီမရတဲ့အတွက်ဖျားသခင်စီမှာဆူတောင်းနေကျမရဲ့အသက်တာကျမဟန်နာရဲ့ဆူတောင်းခြင်းအမှတ်တမ်းမှာကျမညံ့လို့တာဖြစ်တယ်ကျမရဲ့အသက်တာဟန်နာကဘယ်တော့မှအဲတော့ဒီမြောက်အမြုံဖြစ်တယ်ပေါ့နော်အရင်စဒါပေမဲ့ဖျားသခင်ဒီမှာနှိမ့်ချသွားတယ်သူ့ရဲ့အသက်တာတကယ်ပဲနှလုံးသားနဲ့စာနဲ့တဖျားကိုတောင်းတတဲ့ခါမှာသူ့ရဲ့အသက်ကောင်ဖျားသခင်ကတားဖွာရတဲ့အခွင့်ကိုပေးခဲ့တာဖြစ်တယ်ယနေ့မှာဒီမှာရှိတဲ့ဒီကိုမောင်မားတွေကျမတို့ဝိညာဉ်ရေးရာမှာတားမဖွာနိုင်ပဲညုံနေတဲ့သူတွေအများကြီးရှိတယ်နော်အဲ့ဒီအချိန်မှာဖျားသခင်ရဲ့ဝိညာဉ်တော်ဖျားအရောက်စီတိုင်းဒီကနေ့ကျမသက်တည်ခံခြင်းအားဖြင့်ရောက်စီတိုင်းမှာဝိညာဉ်ရေးရာမှာတားမျောစွာဖွာနိုင်တဲ့အသက်တာကိုပေးနိုင်ပါစေလို့ကျမဆုတောင်းတယ်ကျမရဲ့အသက်တာမှာလည်းတကယ်ပေါ့နော်ဇာတိအဖြစ်လည်းဘုရားသခင်တကယ်ပဲအမြဲမျိုးတုန်တင်နေတဲ့အသက်တာမှာအဲ့ဒီအချိန်မှာကျမယောဘရဲ့အသက်တာကဲသူကိုလိုကျမကိုပေးရင်နှစ်ဆပေးပါလို့ကျမကောင်းချီးကိုကျမတကယ်ခံခဲ့တာဖြစ်တယ်။ကျမယူပါယုံလည်းဘုရားသခင်ကချိုတင်ပေးတာဖြစ်တယ်။ယူပါယုံကတစ်နှစ်ကြိုပြီးပေးတာဧပြီလမှာကျမအဲဆူတောင်းတဲ့အခါမှာခလေးရမယ်တဲ့ဘုရားသခင်ကပြောရင်ပြောတဲ့အတိုင်းဖြစ်တယ်ငါပြောရင်ငါပြောတဲ့အတိုင်းချစ်မယ်လို့ဖျားသခင်ကပြောတယ်ဖျားဖြစ်တယ်အဲ့ဒီအချိန်မှာဧပြီလမှာကျမအဲဖျားဖွင့်ပြချက်ရတယ်ဒါပေမဲ့ကျမအဲဆူတောင်းဆူတောင်းနေယုံကြည်ခြင်းနဲ့ပဲကျမဆူတောင်းနေသွားတယ်ဒါပေမဲ့တစ်နှစ်ပြည့်တဲ့ခါမှာဖျားသခင်ကကျမတို့ဆူတောင်းတယ်ကျမတို့မေ့ခြင်းမေ့ပြီပဲဖျားကဘယ်တော့မှမမေ့ပါဘူးလို့လို့နော်ကျမရဲ့တက်တည်ရကျမမှာအမွာတမီးလေးနှစ်ယောက်အခုရပြီတစ်နှစ်နဲ့ငါးလဖြစ်တယ်ဆိုတော့ဘုရားစီရတော့တက်တည်ခြင်းဖြစ်တယ်တတိခံစီအရည်ရတော့အများကြီးပေါ့နော်။ဖျားရဲ့ဖွင့်ပြချက်အားဖြင့်ကျမယူပါယုံပေးတဲ့အရာတွေလည်းရှိတယ်။ဒါပေမဲ့တတိခံချက်ပေါ့နော်။ကျမကိုအခုလိုစီရတဘူးတကခေါ်ပြီးတော့တတိခံခွင့်ပေးတဲ့အတွက်လည်းအင်မတန်မှကျေးဇူးတင်တယ်။ဒီမှာတတိခံခြင်းကိုပေါ့နော်။လာရောက်ပြီးတော့နားထောင်ကြတဲ့ညီကိုမမစီတဲ့အသက်တာမှာလည်းဒီကိုယ်ကိုပြန်ပြီးစဉ်းစားကြပါကျမတို့အသက်တာမှာတကယ်ပဲကျမတို့ကိုးကွယ်တဲ့ဘုရားတကယ်ပဲအသက်ရှင်တဲ့ဘုရားဖြစ်ပါတယ်သူတပါးပြောတာကိုတကယ်ပေါ့နော်မယုံနဲ့ကိုကိုယ်တိုင်းကြီးစံကြည့်ပါအသက်တာမှာတကယ်ပဲဘုရားသခင်ကကောင်းမြတ်တဲ့ဘုရားဖြစ်ပါတယ်ဆိုတော့ကျမအသက်သိခံခြင်းဖြစ်တယ်နောက်ကြုံရင်လည်းဘုရားသခင်ဖွင့်ပြတယ်လို့ပေါ့နော်ကျမရဲ့ဘုရားပေးတဲ့အိမ်မက်ယူပါရင်လည်းကျမပြောပြခြင်းနဲ့ဒါပဲအခုချိန်မှာတော့အချိန်သိမ့်ရတဲ့အတွက်ဒီတော့ပဲကျမအသက်သိခံခြင်းဖြစ်ပါတယ်လို့အခွင့်ပေးတဲ့ဆရာနဲ့တကွာဒီမှာရှိတဲ့ယုံကြည်သူဒီကောင်မမရောက်စီတိုင်းကိုသူပဲကျေးဇူးတင်ရှိတယ်။ဘုရားရှင်တာ၍ကောင်းချီးပေးပါစေ။အာမင်။အာမင်။